တချို့နိုင်ငံတွေမှာသူဆောင်တော်တော်များ68ဆီဒီအလုပ်လုပ်ရတယ်ဦးလေးတို့ကအလုပ်မလုပ်ရဘူးဦးလေးတို့ကဒီအသက်ရွယ်နဲ့ဖေခန်းတန်းပို့လိုက်တာလားအမှန်ဦးလေးတို့တက်ရွယ်ဆိုမဲသားဖြစ်တော်မူတယ်ဟောဟုတ်လားများနိုင်ငံမှာလေဟုတ်လားအသက်80 80အာမင်းသမီးမင်းသမီးငယ်လေးနဲ့ရိုက်နေကြတယ်ဦးလေးတို့တုံးမဲ့လူမျိုးမရှိတာအလုပ်ဖြစ်ကျွန်တော်တို့အောက်ကလူချားနေအမျိုးမျိုးတော့ဒုက္ခမျိုးမျိုးနဲ့ရင်ဆိုင်နေရတယ်အလို့လည်းမရှိဘူးအဲ့ပုံမှာကိုကချူတင်ပြင်ဆင်ထားပါတယ်ဒီအတွေ့အကြုံကလေပြင်ဆင်ထားတဲ့အတွက်ကိုလေးကပြင်ဦးလေမှာသားကိုကြောင်းထားရင်းနဲ့ပြင်ဦးလေမှာမှာကိုလေးတို့ဆိုမှလက်ဖေးဖြော်နီးဘာကြီးအကုန်လုံးတင်သွားတာတင်သွားပြီးတော့မှပြင်ဦးလေမှာရက်တည်မယ်ဆိုပွားလိုက်တာကိုပြင်ဦးလေကိုရုပ်ရှင်အဖွဲတွေရောက်နေပြီလို့ရင်းကြဲဝင်တာဝင်နေတာကိုမပါလို့ကိုဘူးကလည်းဖက်လို့လာလည်းမခေါ်ဘူးလာလည်းမငါဘူးနော်နောက်ခါကိုကရိုက်ခွင်းကိုရုတ်တရက်စုံလိုက်ရင်လည်းကိုမိတ်ဆွေဘသူများပါမလဲဆိုတော့အစ်တတန်းလေးတွေတွေ့တော့ကိုကကိုနဲ့လည်းမသိဘူးပြောင်းသွားတယ်သူတို့ဖြစ်သွားကိုကအပြင်လောကကြီးရောက်သွားတယ်ခါစားလဲတားလေးကဇက်ကမှပါတော့ဗောအဖေကတော့မပါပါဘူးဟုတ်ကဲ့ဘယ်လိုမျိုးတွေဖြတ်တန်းလဲဆိုတော့ตาตาเกษาปะเนาะบาเพียตาก็ตู้จอญญาลีเนี่ยตู้กูทะชินลีเนี่ยปะเนาะตู้ตั้วနေတယ်ด้วยตาနောက်ကိုလိုက်ရတယ်ตาနောက်လဲဆိုတော့မေးရမေးကဖေးရဒရိုက်ဘာအဲ့လိုလေးဖြစ်တာเนาะဟုတ်တယ်အရင်တော့ဦးလေးတို့ကဒီလူရှင်ဗီဒီယိုပါလာတော့လေအလုပ်တွေပါတယ်အလုပ်တွေပါတော့အလုပ်ကမရှိဘူးအလုပ်မရှိတဲ့အချိန်မှာဇာဘသူမဆိုပေါ့ကျွန်တော်တို့အောက်ကလူချားနေအမျိုးမျိုးသောဒုက္ခမျိုးမျိုးနဲ့ရင်ဆိုင်နေရတယ်အလို့လည်းမရှိဘူးအဲ့ပုံမှာကိုကချူတင်ပြင်ဆင်ထားပါတယ်ဒီအတွေ့အကြုံကလေပြင်ဆင်ထားတဲ့အတွက်ကိုလေးကပြင်ဦးလေမှာသားကိုကြောင်းထားရင်းနဲ့ပြင်ဦးလေမှာမှာကိုလေးတို့ဆိုမှလက်ဖေးဖြော်နီးဘာကြီးအကုန်လုံးတင်သွားတာတင်သွားပြီးတော့မှပြင်ဦးလေမှာရက်တည်မယ်ဆိုပွားလိုက်တာဒါပေမဲ့အဲ့ဆင်းစီကမရောက်လိုက်ဘူးနော်ဟိုစားတော့ဆိုင်လေးတော့ခွင့်လိုက်တယ်ခွင့်လိုက်ပြီးတော့မှအဲ့ရနေတော့ဒီပြေအန်ဒီရနေရောမှာဒီအိမ်ချမြေလေးလုပ်နေမှာအဆင်ပြေတာပေါ့အဲ့ရနေရောတစ်ခါသားလေးရလဲသူ့ရဲ့လိုက်စေးလေးနဲ့အဆင်ပြေတာပေါ့သားခင်မှာဒီလိုလေးနေရတာနော်ပုံမှန်အိမ်ထဲမှာတော့ဆောင်းနဲ့ဆောင်းနဲ့ခြေရားလေးတွေဆောင်းနဲ့အုပ်ထားရတယ်နော်အဲ့လိုနေလို့ကောင်းတယ်ဒါပေမဲ့လို့ဝင်းနေစရာကကိုပြင်းဦးလင်းကိုရုပ်ရှင်အဖွဲတွေရောက်နေပြီလို့အင်းကြားရဝင်းတာတယ်ဝင်းနေတာကကိုမပါလို့ကိုဘူးကလည်းဖက်လို့လာလည်းမခေါ်ဘူးလာလည်းမငါဘူးနော်နောက်ခါကိုကရိုက်ခွင်းကိုရုတ်တရက်စုံလိုက်ရင်လည်းကိုမိတ်ဆွေဘသူများပါမလဲဆိုတော့အစ်တတန်းလေးတွေတွေ့တော့ကိုကကိုနဲ့လည်းမသိဘူးပြောင်းသွားတယ်အဲ့လိုဖြစ်သွားကိုကအပြင်လောကကြီးရောက်သွားတယ်ခါစားလဲခက်တာကကျွန်တော်တို့မှတင်းဆောင်နေတချို့နိုင်ငံတွေမှာတင်းဆောင်တော်တော်များ68ဆီဒီအလုပ်လုပ်ရတယ်ဦးလေးတို့ကအလုပ်မလုပ်ရဘူးဦးလေးတို့ကဒီအသက်ရွယ်နဲ့ဖေခန်းတန်းပို့လိုက်တာလားအမှန်ဦးလေးတို့တက်ရဆိုမဲသားဖြစ်တော်မူတော့ဟုတ်လားများနိုင်ငံမှာလေဟုတ်လားအသက်80 80အာမင်းသမီးမင်းသမီးငယ်လေးနဲ့ရိုက်နေကြတယ်ဦးလေးတို့တုံးမဲ့လူမျိုးရှိတာအဲ့လိုဖြစ်ဒီလူပညာလမ်းကြောင်းပေါ်မှာကျွန်တော်နေတတ်ထိုင်တတ်ဖို့ပေါ့နေတတ်ထိုင်တတ်ဖို့ဆိုဆုံးပါတယ် IT အနေနဲ့ကတော့မတင်ပေးဘူးဒါပေမဲ့လို့ဒီရင်းတဲ့ခံစားချက်ရုပ်ရှင်ရိုက်နေရင်ကျွန်တော်တို့ကဒါတုပ်ဆောင်ရတာကိုအဲ့တုပ်ဆောင်ရဲ့ခံစားချက်ရင်းထဲမှာထည့်ရမှာမဟုတ်အဲ့တော့ပဲကျွန်တော် idea တွေမတင်ပေးဘူး။ဆိုတော့ကျွန်တော်ကိုယ်တိုင်ကလူချမ်းဆိုတော့လေတအားတော့တင်ပေးရင် तू ကလူချမ်း idea တွေကိုပြောမှာမယ်လေ။အဲ့တော့လူအပ်တဲ့ဘယ်လိုပေါ် idea ကို data ကနေရောသူ့ကိုတုံ့တင်သွားမယ်။တအားကိုဝေမှာတိုက်ခိုက်တာရှေ့မှာလည်းရှိခဲ့တာပေါ့နော်။ရှိခဲ့တာပဲကိုကျွန်တော်တို့ကသူလည်းတညာလုံးအိမ်မပြောခံစားရတယ်။ခံစားကျွန်တော်လည်းခံစားဒီဘက်တယောက်ဒီဝေမှာတိုက်ခိုက်တာလည်းအန္တရာယ်ကြီးတယ်။ကိုသားဒီဒီအနေပြီးတော့မှာဒီနယ်ကနေလွတ်တော့မှာကြောက်တယ်အဲ့တော့အဲ့ဒါလေးနောက်တောင်းကိုပြောတယ်အဖေတို့ငငယ်တော့ဝေဖန်တိုက်ခိုက်တာအဖေဆိုရင်မြေဆက်လက်နဲ့နောက်ဆုံးဒီလောကနေထွက်သွားခြင်းလောင်းအောင်ဖြစ်ခဲ့ပြီပါတယ်ငါသားကဒါလေးကအကင်းလေးပဲအမှုပညာဆိုတာခက်ခဲတယ်နည်းနည်းတယ်အချက်ချောက်ကင်းရမယ်အများဝေဖန်တိုက်ခိုက်တာကိုခံနိုင်ရရှိရမယ်အများဝေဖန်တာကိုစဉ်းစားရမယ်ဟုတ်ကဲ့ဒီလမ်းပေါ်မှာဒီအမှုပညာလမ်းကြောင်းပေါ်မှာဟိုဆက်ဆံရေးအစเนา
ဆက်ဆံရစာတိထားပြီးဆက်ဆံရမယ်တိထားပြီးစကားပြောရမယ်စကားပြောမမားစီဘူးအဲ့ဒါမျိုးလို့ပေါ့နော်အဲ့လိုတော့ပေးပေးထားပါလားဟုတ်ကဲ့သူခုနကျွန်တော်ပြောလို့ပေါ့နေပုံတိုင်းမျိုးပုံကြီးတော့မတူဘူးကျွန်တော်တို့ကကျွန်တော်တို့ကလူချမ်းသူဆောင်ဆိုတော့ကျွန်တော်တို့ကလည်းဗျာမရနိုင်တယ်လေဗျာမရနိုင်တယ်အဲ့လိုဘယ်လိုခေါ်လဲလွတ်လပ်လပ်ပေါ့ပါလေကဲသူ့နေရာကျတော့တော်ခူးဆက်ဘာပါဆိုတင်းဆောင်အဓိကတင်းဆောင်နေရာမျိုးတွေမှာတင်းဆောင်ဖြစ်တဲ့အတွက်ဟလာပိတ်သက်တွေရဲ့အထင်မြင်လွဲမှားမှုဟလာပိတ်သက်တွေကိုဟလာအများအားချစ်ခင်အောင်နေဖို့ဟလာဗျမ်းမရမနေဖို့ဒီလိုမျိုးတွေတော့တုံ့ဆုံးမခဲ့ပါဘူးသူအခြေကြီးကတော့ကျွန်တော်တို့လူငယ်ဆိုတော့သူတဘာအခုကဖေမေရဲ့မျက်စိအောက်မှာတော့သူကအပြောက်မှုကြောက်မခံတော့ဘူးသူကဟိုအပြင်းလဲထွက်လေထွက်တာမရှိဘူးအဖေမေပါမှဖွဲ့တော့ဖွဲ့တော့ဒီကြောက်ချင်တော့ဒီ online ရောမှာသူက main grid ကိုပိတ်တာတော့များတယ်အဲ့ဘက်ထဲမှာရှိရှိပါဘူးဟုတ်လားဟိုတခါတလေကြောက်ရလဲသိမလားဒီသူ့လည်းပြောပြရတယ်ဒီ online ပေါ်မှာဟုတ်လားဒီကိုဟောပါကိုယ့်ရဲ့ fan တွေပေါ်မှာသစ္စာရှိရမယ်နော်သစ္စာရှိရမယ်ဒီတန်းတန်းနဲ့စကားပြောရမယ်ဘာဆိုအကဲသမီးသားမဖြစ်ခဲ့ဟုတ်လားတားတွေ့မကောင်းဟုတ်လားမကောင်းဘူးတစုံတစ်ခုကမာဝါလို့တောက်တောက်ချစ်သူလမ်းကြလားဖွဲသွားရတယ်ဆိုရင်ပိတ်သက်တောက်ရော့ပါဘူးเนาะအဲ့ပုံမှာဂရိထားကတော့သူကလည်းဒီဘာဆိုအဖေနဲ့မေရဲ့ဒုက္ခကူကူတန်လည်းအဖေမေရှောက်ရတဲ့လမ်းပေါ်မှာကူကူတန်လည်းတခေါက်ခေါက်ပါနေတော့လေအဲ့ဒုက္ခတွေသူသိတယ်ကွာတီတော့ကွာဘာဖြစ်သားလျာနေပါပါလဲဒီဘာကိုလှုပ်ကြွေးပဲစိတ်ကူးလေးပဲသူရှိတာပေါ့နော်ဟုတ်ကဲ့ခန္ဓာမှုကအယံကောင်းတယ်အယံကောင်းတယ်ဆိုတာကိုယ်တော့ဆယ်တော့ကလူတွေတိတ်မကြည့်ရဘူးလေဟုတ်လားဟိုကောင်ကြီးလာတယ်ဟုတ်လားตาကြတော့ချစ်ပေးကြတယ်လေဒါပေမဲ့ตาကိုချစ်ပေးတဲ့အချက်ကဘလောက်ထိအချိန်အောင်တော့ဟတ်လဲဆိုရအချက်တိဟတ်လဲဆိုရဖေးဦးပါလာချစ်သွားတယ်အာမနေ့ကတော့ဟိုတယောက်ကအုပ်လိုက်ကြီးကျွန်တော်တို့ဝဲဆိုင်လမ်းတွားတော့ကျွန်တော်တို့ပလာဇာလမ်းကြီးတွားလိုက်တာတဆိုင်လုံးကရောက်ခေါင်းကြီးဆိုဝိုင်းအော်တာလေလက်လည်းမကြည့်ရဘူးဒီလိုလေးပဲဒီလိုလေးပဲဒီလိုလေးပဲအဲ့နဲ့ချင်းချက်စီချင်းချက်စီဆိုတာကဦးလေးအရင်တော့ကဒီဇိုးလုတ်ခဲ့တာကိုဒီဇိုးလုတ်ခဲ့တယ်ဒီလုတ်ခဲ့တဲ့အရာဒီရဲ့ကာရက်တာချိမ့်မှာပေါ့ဟလာဦးလေးတောင်းတနေရပေါ့ဇလန်နေရာလေးလည်းကောင်းနေဆိုတော့တက်ရောက်လာခေမိဘစိုက်နေရဆိုတော့ဝင်တာပေါ့ဒီစီရိုက်မှာပေါ့ခုနကသားဖတ်နှစ်ယောက်ကြတော့အဆင်မပြေဘူးဒီဇဝင်ကမှဖေရောပါလေ။ဘာရောပါလဲ။ကျွန်တော်တို့ကစလေ။ကြည့်ရတာတိတ်အဆင်ပြေ။ဘာဆိုတာဖတ်ညောက်ပါလေ။အာကျွန်တော်ရဲ့ရုပ်ရှင်ကားရဲ့ပထမဦးဆုံးတဲ့ကျွန်တော်ကျွန်တော်အမြင်ပါ။ဟုတ်လား။ပထမလဲပါတော့တရားတော်အဖေဆိုကျွန်တော်ဆိုပိတ်သက်ကဖီးတိတ်လာမှာပေါ့။ဟုတ်လား။အဲကြောင့်ပါပါရင်ဖေမပါဘူး။အဖေပါရင်တာမပါဘူး။နော်။အဲ့လိုလေးပေါ့။လူချမ်းကာရက်တာဆိုနည်းနည်းလေးပေါ့။ကိုယ်တက်လဲနေရာလေးလဲကောင်းတယ်ခုနကဟိုဘယ်လိုဖော်မှာသူများသားတို့သမီးမျိုးကိုဖျက်ဆီးတဲ့ခံမပါအောင်ဆိုတော့လည်းစစ်ပြီးဆိုတော့ဟာဘာဆိုကွာအသက်ကြီးလာပြီလေဒီခရမင်းကနေဒီမင်းမိတဲ့ကိုကိုလေးတွေဒီအသက်ရွယ်ကြီးမှဆိုတော့မဟုတ်တော့ဘူးလေနော်အဲ့တော့ဟုတ်ပါတော့ခေတုဆောင်ဟိုသူမဆောင်တယ်လို့ तू မပြောဘူး तू ဖေးစက်ကခတ်တလာကအဖေငငယ်ကအသက်ကဘလောက်ဝရှိသေးလဲအဖေငငယ်ကဘလောက်ချော်လာချီအာကြည့်တော့သူ့ခေါ်ရတယ်။ဘာတိတယ်ဖေကကောင်းကင်ကမပါဘူးဆိုတော့ပြီးသိတယ်သူကစီတမ်းမဲ့တန်းလာကြည့်လိုက်ဘူးသူတရားအောင်ကြည့်ဖေငငယ်ကဘာလို့လောက်တာဆိုကြည့်တယ်။အဲ့ဒီခန်းလေးပါတယ်အဖေကလည်းပြာဆိုထအောင်။ဘာလို့သူများတာသမီးရောအဲ့လိုလောရတာလုံး။ဟာဒီလိုလုံးလို့မင်းသူ့လိုကြီးလာတာမင်းပညာကဒီလိုလှုပ်ရှားလာပြီးတော့မင်းကိုပညာသင်ပေးခဲ့တာအဲ့လိုသင်ပေးခဲ့ရတာနော်။ဟေးပါဟေးပါအဲ့ဒါနေမျိုးလေးမှာအရင်အေးချတဲ့အချိန်လေးရောက်ပြီ။နောက်သားလေးကသူလျှောက်ကျင်တဲ့အမျိုးပညာလေးကိုလမ်းကြောင်းလေးပေါ်မှာသူစတဲ့ခြေလမ်းငန်းမှုပေါ့။ဒီထက်မကလည်းဟိုသားလေးကိုအောင်မြင်စေချင်တယ်လေ။ဟုတ်မလား။ဒီအမှုပညာဝါဒနာပါတဲ့လူတယောက်ကဒီအမှုပညာလမ်းဒီအမှုပညာအလုပ်တစ်ခုကိုသူလုပ်ချင်တာ။အဲ့ပုံမှာမှသူကရည်ရှိလေးအောင်မြင်ပါမယ်ဆိုတော့ကလေးရဲ့အနာဂတ်လည်းကောင်းတော့ပေါ့။အားပေးပါဦး။အဲ့အတွက်ကိုလည်းသားကိုလည်းဆုတောင်းပေးတယ်ပေါ့။ဟုတ်ပါပါ။